မင်္ဂလာပါခင်ဗျာညီစည်းမတီဗီပရိသတ်ကြီးအားလုံးအခုတင်ဆက်ပေးမယ့်အစီအစဉ်ကတော့ကျန်းမာရေးအစီအစဉ်ဖြစ်ပါတယ်လွဲမှားနေတဲ့ကျန်းမာရေးအယူဆအများကိုကျွန်တော်တို့တင်ဆက်ပေးပါတော့မယ်ပြည်သူတွေကျန်းမာပြန့်နှံ့နေတဲ့ကျန်းမာရေးအယူဆအလွဲတွေကျန်းမာရေးသတင်းအမှားတွေနဲ့တည်ထားတဲ့ကျန်းမာရေးဆိုင်ရာဗဟုသုတတွေကိုကျွန်တော်ဒေါက်တာအမတားကနေတင်ဆက်ပေးသွားပါမယ်ဒီတစ်ခါမှာတော့အဖြစ်များတဲ့တွဲလုံတုပ်ကွေးယောဂါနဲ့သက်ဆိုင်တဲ့ကျန်းမာရေးအယူဆတွေကိုပြောပြပေးသွားမှာပါတွဲလုံတုပ်ကွေးယောဂါကကလေးတွေမှာပဲဖြစ်တာလားဘာကြောင့်ဖြစ်တာပါလဲသွေးလုံးတုပ်ကွေးယောဂါဆိုတာခြင်ကနေကူးဆက်ပြန်ပွားတဲ့ယောဂါတစ်မျိုးဖြစ်ပါတယ်ကလေးတွေမှာပဲအဖြစ်များတယ်ဆိုပေမဲ့အသက်အရွယ်မရွေးဖြစ်ပါတယ်နေခင်ဘက်မှာကြိုက်တဲ့ခြင်ကြားကြောင့်ဖြစ်တာပါခြင်ကြားကသူ့ခန္ဓာကိုယ်ထဲမှာသွေးလုံးတုပ်ကွေးဗိုင်းရပ်စ်ပိုးကိုတည်ဆောင်ထားပါတယ်သွေးလုံးတုပ်ကွေးဗိုင်းရပ်စ်ပိုးဒန်ဂွေးဗိုင်းရပ်စ်က၄မျိုးရှိတဲ့အတွက်ကြောင့်မို့လို့သွေးလုံးတုပ်ကွေးက၄ချိန်အထိပြန်ဖြစ်နိုင်ပါတယ်သွေးလုံးတုပ်ကွေးယောဂါကကလေးတွေမှာပဲဖြစ်တာလားဘာကြောင့်ပါလဲသွေးလုံးတုပ်ကွေးယောဂါဆိုတာခြင်ကနေတဆင့်ကူးဆက်ပြန်ပွားတဲ့ယောဂါတစ်မျိုးဖြစ်ပါတယ်။ကလေးတွေမှာအဖြစ်များတယ်ဆိုပေမဲ့အသက်အရွယ်မရွေးဖြစ်နိုင်ပါတယ်။ခြင်ကြားရဲ့ခန္ဓာကိုယ်ထဲမှာသွေးလုံးတုပ်ကွေးဗိုင်းရပ်စ်နေနိုင်ပါတယ်။နေမှာကြိုက်တဲ့ခြင်ကြားသူကြိုက်လို့ရှိရင်သွေးလုံးတုပ်ကွေးကူးဆက်နိုင်ပါတယ်။သွေးလုံးတုပ်ကွေးအမျိုးအစား၄မျိုးရှိပါတယ်။ဒါကြောင့်သွေးလုံးတုပ်ကွေးက၄ချိန်တိတိပြန်ဖြစ်နိုင်ပါတယ်ခင်ဗျာ။သွေးလုံးတုပ်ကွေးတစ်ခါဖြစ်ဖူးရင်ပိုပြီးပြင်းထန်တဲ့သွေးလုံးတုပ်ကွေးဖြစ်တတ်တယ်ဆိုတာဟုတ်ပါသလား။ဟုတ်ပါတယ်။အရင်ကသွေးလုံးတုပ်ကွေးတစ်ခါဖြစ်ဖူးတယ်ဆိုလို့ရှိရင်နောက်တစ်ခေါက်ထပ်ဖြစ်ရင်ပိုပြင်းထန်တတ်ပါတယ်ဒုတိယအကြိမ်တတိယအကြိမ်သွေးလုံးတုပ်ကွေးဖြစ်လို့ရှိရင်တော့ဒါသွေးလုံးတုပ်ကွေးကနေမှတဆင့်သွေးလန့်နေဆိုတဲ့အနေအထားတွေဖြစ်ပြီးဆေးရုံတက်ရတဲ့ဆေးရုံရဲ့အထူးကြမ်းမှကုသဆောင်တွေရောက်ပြီးတော့သွေးကြီးတွင်ကုသတာမျိုးတွေအထိကိုဖြစ်နိုင်တတ်ပါတယ်ခင်ဗျတစ်ခါတလေမှသွေးလုံးတုပ်ကွေးရောဂါဆိုးရွားလုံးလို့ရှိရင်အသက်ဆုံးရှုံးတဲ့အထိဖြစ်တတ်ပါတယ်ခင်ဗျသွေးလုံးတုပ်ကွေးနဲ့ရိုးရိုးတုပ်ကွေးရောဂါလက္ခဏာတွေအတူတူပဲဆိုတာဟုတ်ပါသလားသွေးလုံးတုပ်ကွေးရောဂါလက္ခဏာတွေကဘာတွေလဲသွေးလုံးတုပ်ကွေးနဲ့တုပ်ကွေးမိဖျားနာခြင်းရောဂါလက္ခဏာတွေကအစောပိုင်းမှာဆင်တူပါတယ်။အဖျားရက်ရှည်လာလို့ရှိရင်သွေးလုံးတုပ်ကွေးရောဂါလက္ခဏာတွေတိတိတသာပြလာပါလိမ့်မယ်ခင်ဗျာ။ကိုပူမယ်ဖျားမယ်ခေါင်းကိုက်မယ်မျက်ကြီးစိညက်ရိုးကိုက်မယ်ကြော်သားတွေနာမယ်ကြော်လက်ဒါတွေအကုန်လုံးကိုက်ခင်းနာကြတာပေါ့နော်ပြီးတော့အဆင့်မြစ်တွေကိုက်ခင်းမယ်ဒူးကောင်းပခုံးဒါတွေအကုန်လုံးနာမယ်ပေါ့ပြီးတော့အံမယ်အစားသောက်ပြက်မယ်အားနည်းမယ်နုံချိနေမယ်ပျော့ခွေပင်ပန်းသွားမယ်ခန္ဓာကိုယ်အနှံ့မှာအနီဇက်တွေထွက်လာမျိုးတွေရှိတတ်ပါတယ်။ဒါမျက်နာတို့ရင်ဘတ်တို့ခြေထောက်တွေလက်ထောက်တွေဒါတွေအကုန်လုံးမှာအနီဇက်တွေပေါ်တတ်ပါတယ်။လေချောင်းလာတယ်။သွေးချေဥတွေအလွယ်တကူဖြစ်လွယ်တယ်။နှာခေါင်းသွေးရှံတယ်။စီးသွားတဲ့ထဲမှာသွေးတွေပါတယ်။ဝမ်းသွားလို့ရှိရင်ဝမ်းထဲမှာသွေးပါမယ်။ဝမ်းမဲမဲသွားတာမျိုးတွေ။ကော်ဖီရောင်အန်တာမျိုးတွေ။ပြီးတော့ခန္ဓာကိုယ်မှာရှိတဲ့အဖုအချိတ်တွေပေါ့။ပြင်ရည်ကြောတွေကြီးတာတွေဖြစ်တတ်ပါတယ်ခင်ဗျာ။သွေးလုံးတုပ်ကွေးဟုတ်မဟုတ်အတိအကျဘယ်လိုစစ်နိုင်မလဲ။ဘယ်လိုစစ်ရမလဲ။သွေးလုံးတုပ်ကွေးယောဂါရှိမရှိကိုအတိအကျသိဖို့ဆိုရင်သွေးဖောက်ပြီးစစ်ဆေးနိုင်ပါတယ်ခင်ဗျာ။ဘာလို့သွေးလုံးတုပ်ကွေးကစိုးရိမ်ရတာလဲ။ဘယ်အချိန်ပိုစိုးရိမ်ရလဲ။ကျွန်တော်တို့စဖျားတဲ့နေ့ပေါ့စဖျားတဲ့နေ့ကိုကျွန်တော်တို့အဖျားတရက်နေ့လို့တတ်မှတ်လိုက်မယ်။အဲ့ဒါဆိုလို့ရှိရင်စဖျားတဲ့နေ့ကနေရေတွက်လိုက်လို့ရှိရင်အဖျား၄ရက်မြောက်နေ့ကစပြီးတော့မှသွေးလုံးတုပ်ကွေးရဲ့သွေးလန့်တဲ့ယောဂါလက္ခဏာတွေဖြစ်လွယ်တဲ့အတွက်ကြောင့်မို့လို့သွေးလုံးတုပ်ကွေးအဖျား၄ရက်မြောက်နေ့နောက်ပိုင်းကစပြီးတော့အရန်အန္တရာယ်ကြီးပါပြီ။ဒါကြောင့်မို့လို့ကလေးတယောက်ဖျားပြီဆိုရင်၃ရက်မြောက်နေ့ကနေစပြီးတော့တေချာဂရုစိုက်ရပါတော့မယ်။ဖျားခြင်းကြောင့်မို့လို့ဒန်ဂီဟမိုရာဂျစ်ဖီဘာ DHR ပေါ့။သွေးလုံးတုပ်ကွေးရဲ့ဒီသွေးလန့်တဲ့ယောဂအနေအထားထိဖြစ်သွားနိုင်ပါတယ်ခင်ဗျာ။အခက်မသိလို့ရှိရင်တော့ကုသရအရန်ခတ်တဲ့ဒန်ဂီရှော့ဆင်ဒရုံးလို့ခေါ်တဲ့သွေးလုံးသွေးလန့်တဲ့အဆင့်ထိဖြစ်သွားနိုင်တယ်။ဒါဆိုလို့ရှိရင်တော့အသက်ဆုံးရှုံးတဲ့အထိဖြစ်နိုင်ပါတယ်။တေတေချာချာကုရပါမယ်ခင်ဗျာ။သွေးလုံးတုပ်ကွေးမဖြစ်အောင်ဘယ်လိုနေရမလဲ။သွေးလုံးတုပ်ကွေးမဖြစ်အောင်ခြင်မကိုက်အောင်နေရပါမယ်။ဖုံးတွန်လဲစစ်လောင်းထောင်လဲမြုပ်ပေါ့ဒါတော့ကျွန်တော်တို့ကလေးတွေသိကြပါလိမ့်မယ်ကျွန်တော်တို့မူလာတန်းကျောင်းတွေမှာသင်ရပါတယ်ခြင်ပေါက်ဖွားနိုင်တဲ့ရေကြီးရေတန့်နေရာတွေကိုဖုံးတာရေတွေတုံပစ်တာပြီးတော့မကြမကြရေတွေလဲပေးတာပေါ့အဲဖျားတောက်တော်ရေအိုးဖျားပန်းအိုးဒီလိုဟာတွေကိုမကြမကြလဲပေးရပါမယ်မကြမကြရေတူလောင်ထားတဲ့ရေတိုင်ကြီးရေအိုးရေခွက်တွေကိုစစ်ထုတ်ပေးပါခင်ဗျာဒီခြင်နဲ့ခြင်တရီလောင်းခြင်သားလားပိုးလောက်လမ်းတွေကိုကျွန်တော်တို့ဖယ်ထုတ်ပြရမယ်ခင်ဗျာ။တော့ပြီးတော့ရေတနိုင်နေဆိုတော့ပစ္စည်းတွေကုန်လုံးကိုမြေထဲမှာမြှုပ်ပြရပေါ့။ဆိုလိုချင်တာကတော့ရေကြီးရေသန့်မှာခြင်ပေါက်နိုင်တဲ့အတွက်ကြောင့်မို့လို့ဒီရေကြီးရေသန့်ခြင်ပေါက်နိုင်တဲ့နေရာတွေကိုကျွန်တော်တို့ရှင်းပြရမှာဖြစ်ပါတယ်ခင်ဗျာ။ဖျားရင်ဂရုစိုက်ပါ။အဖျားရရှိလို့ရှင်မပေါ်ပါနဲ့။ဂျင်သွင်းငယ်တွေကပြီးပါပြည်သူတွေကုန်လုံးလဲသွေးလုံးတုပ်ကွေးယောဂအနေအထားနေမှာကောင်းကောင်းမွန်စွာကာကွယ်နိုင်ကြပါသည်ခင်ဗျာ။ကျေးဇူးတင်ပါတယ်။